အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာတော့လက်ပိတ်နေတာတွေလက်ပွင့်သွားစေတဲ့အစွမ်းတက်ဂါရာစင်လေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့လက်ပိတ်နေတာတွေလက်ပွင့်သွားစေပါတယ်ဘယ်ရရရတွေလုံးလုံးအဆင်မပြေဘူးလက်ပိတ်နေတဲ့ဆိုတဲ့သူတွေအတွက်ဒီစင်လေးကိုလုပ်ကြည့်ပါခင်ဗျာတကယ်ကိုထူးခြားသိသာစွာလက်ပွင့်သွားပါလိမ့်မယ်ကျွန်တော်တို့လူတစ်ယောက်ကလက်ပွင့်နေဖို့ရည်ကြည်ပါတယ်အရင်ဒီမှာလက်ပွင့်နေဖို့ရည်ကြည်ပါတယ်လက်ပွင့်မှာပဲကျွန်တော်တို့ဝင်ဝင်မှာလက်ပွင့်နေမှာကျွန်တော်တို့စသရရအဆင်ပြေမှာဖြစ်ပါတယ်လက်ပွင့်နေဝင်ဝင်မယ်လက်ပိတ်နေဘာလို့လို့အဆင်ပြေမှာမဟုတ်ပါဘူးခင်ဗျာဒါကြောင့်မို့ကျွန်တော်ဒီနေ့မှာအစွမ်းထက်လက်ပွင့်စေတဲ့ခါရာစင်းလေးတင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်ခင်ဗျာခါရာစင်းလေးကတော့လွယ်လေးလွယ်ရိုးလေးရိုးရှင်းပါတယ်ခင်ဗျာတော့ဆွမ်းကမှာပါကျွန်တော်တို့အရင်ဆုံးပထမဆုံးပေါ့ဗျာမိမိကစနေသားသမီးဆိုရင်စနေနေ့မှလို့တနင်္ဂနွေသားသမီးဆိုရင်တနင်္ဂနွေနေ့မှလို့တနင်္လာသားသမီးဆိုရင်တနင်္လာနေ့မှလို့အင်္ဂါသားသမီးဆိုရင်အင်္ဂါနေ့မှလို့မိမိရဲ့နေ့နံနေ့မှစလို့မှဖြစ်ပါတယ်ပထမဆုံးလို့မှာကတော့မနက်ပိုင်းပေါ့မနက်ပိုင်းဖျားရှိကိုငါးပါးဒီလခံယူပြီးတော့ကျွန်တော်ဆုံးကမှဖြစ်ပါတယ်ဆုံးကမှတော့ဆုံးရဲ့ကျုပ်ကျော်ရဲ့ကျုပ်ဘောလို့ဘလို့ကြော်ကြော်ရပါတယ်မွေကြော်လည်းရတယ်ဟပ်ပရိုက်ကြော်လည်းရတယ်အဓိကထမင်းနဲ့ကျုပ်ကြော်တလုံးပေါ့ဗျာထမင်းနဲ့ကျုပ်ကြော်တလုံးရဲ့တောက်ရတော့၃ခွက်ရဲ့စီမီတိုင်၃တိုင်ရဲ့အမွေးတိုင်၃တိုင်ရဲ့ဖျောက်စကတ်လူတန်းမှာဖြစ်ပါတယ်ခင်ဗျာစီမီတိုင်၃တိုင်အမွေးတိုင်၃တိုင်တောက်ရတော့၃ခွက်ထမင်းဖြူရဲ့ကျုပ်ကျော်တလုံးရေပေါ့ဗျာထမင်းဖြူပေါ်မှာကျုပ်ကျော်တလုံးပုံတင်ပြီးတော့ကျွန်တော်ဖျောက်ကတ်มาဖြစ်ပါတယ်ဖျောက်ကတ်ပြီးရင်တော့ကျွန်တော်တို့တံပုတ်ဒီကာရောက်၃កောက်ယူมาဖြစ်ပါတယ်တံပုတ်ဒီကာရောက်၃កောက်ယူပါတံပုတ်ဒီကာရောက်၃កောက်ယူပြီးရင်တော့24ပစ္စည်းအကျဉ်းနဲ့၃កောက်ယူมาဖြစ်ပါတယ်24ပစ္စည်းအကျဉ်း၃កောက်တံပုတ်ဒီ၃កောက်ပေါ့ဗျာတံပုတ်ဒီကတော့တံပုတ်ဒီထာဝရတင်းစဒေါတာတင်းစသဟအတကိပြင်စတရသဟတာနိနမမိတိရတမအပကဝါလူကကင်းကအနန္တနိဗ္ဗတဇိနဒေသံဓမ္မစ္စတံကိစ္စအဒရိနနမမဟံနမကနုဘဝေနဟိတဝတပိဥပဒောနေကအန္တရယပိဝနတံနုအာတိတတောဆိုပြီးတော့တံပုတ်ဒီကာရကိုလည်း၃កောက်ယူ24ပစ္စည်းအကျဉ်းနဲ့၃កောက်ယူမှဖြစ်ပါတယ်၃កောက်ယူပြီးရင်တော့၃កောက်ယူပြီးရင်တော့ကျွန်တော်တို့ဖျားကိုကျုံဆုံးဟင်းပေါ့ဗျာဟွာဆုံးကျုံကျော်ကလူရတဲ့ဒါနကုသိုလ်နော်စင်မီအမွေးနဲ့သာစင်မီ၃နိုင်ဖြောင်းနဲ့၃နိုင်တောက်တော့၃ခါစက္ကတဲ့ဒါနကုသိုလ်ပေါ်များတဲ့ဘောင်နာကုသိုလ်တမ္မုရိခါရရဲ့အစွမ်းတမ္မုရိခါရတကူတို့ကြောင့်24ပစ္စည်းရဲ့တကူတို့ကြောင့်ဟုတ်24ပစ္စည်းတကူကြောင့်တပိတော့ဒီနေ့တနေ့လုံးမှာငွေပါစေလက်ပွင့်သွားပါစေငွေတင်ကြည့်ပါစေလက်တွေအမြန်ပွင့်ပါစေဆိုပြီးဆုတောင်းပါဗျာဆုတောင်းပြီးရင်တော့ကျွန်တော်တို့ပြီးပါပြီပြီးရင်တော့ကျွန်တော်တို့ရွတ်မဲ့ခါရာလေးရှိပါတယ်ပြီးရင်ရွတ်မဲ့ခါရာလေးကတော့အရှိရက်ကိုမျက်နှာမူအရှိရက်ကိုမျက်နှာမူပြီးရင်အုံတပ်ပိဝေနခရခပင်ဒုက္ခိအုံပူဇာစဆိုပြီး73កောက်ရွတ်ဖြစ်ပါတယ်73កောက်ရွတ်မှာဖြစ်ပါတယ်ကျွန်တော်ဒီနေ့၃ခန်းကိုယူထားပါတယ်ဒါကြောင့်မို့လက်ပွင့်စီရန်အထူးအဆွမ်းတက်တဲ့၃ခန်းမှာဒါကြောင့်ကျွန်တော်၃ခန်းယူထားခြင်းဖြစ်ပါတယ်ခင်ဗျာအရှိရကိုမျက်နာမူအုံတပ်ပိဝနခရခပင်ဒုက္ခိအုံပူဇာစဆိုပြီး73កောက်ယွတ်မယ်အနောက်ရက်ကိုမျက်နာမူအုံတပ်ပိဝနခရခပင်ဒုက္ခိအုံပူဇာစဆိုပြီး73កောက်ယွတ်မယ်တောင်ရက်ကိုမျက်နာမူပြီးတော့အုံတပ်ပိဝနခရခပင်ဒုက္ခိအုံပူဇာစဆိုပြီးတော့73កောက်ယွတ်မယ်မြောက်ရက်ကိုမျက်နာမူအုံတပ်ပိဝနခရခမင်ဒုက္ခိအုံပူဇာစဆိုပြီး73កောက်ရွတ်ပါခင်ဗျာအရက်၄မျက်နှာစီအရက်၄မျက်နှာရှိရတမျက်နှာကို73កောက်ရွတ်มาဖြစ်ပါတယ်ခင်ဗျာအရှိရက်ကို73កောက်အနောက်ရက်ကို73កောက်တောင်ရက်ကို73កောက်မြောက်ရက်ကို73កောက်စီရွတ်มาဖြစ်ပါတယ်ရွတ်မယ်ခါတာလေးရတော့အုံတပ်ပိဝနခရခမင်ဒုက္ခိအုံပူဇာစအုံတပ်ပိဝနခရခမင်ဒုက္ခိအုံပူဇာစအုံတပိဝနခရခပင်ဒုက္ခိအုံပူဇာစဆိုပြီးရောမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့တနေ့လုံးမှာလက်တွေပွင့်သွားစေတယ်
ပိတ်နေတဲ့လက်တွေပွင့်သွားစေတယ်။ငွေကြေးလက်အဆင်ပြေသွားစေမှာဖြစ်ပါတယ်။အခက်ခဲတွေအဆင်ပြေကျော်လာနေမှာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကအင်တိမ်မှာလူတယောက်မှာလက်ပွင့်နေဖို့ရည်ကြီးပါလေ။လက်ပိတ်နေဘာမှအဆင်မပြေပါဘူး။ဒါကြောင့်ကျွန်တော်ဒီနေ့အစွမ်းထက်လက်ပွင့်နေလေးတက်ဆက်ပြလိုက်ခြင်းဖြစ်ပါတယ်ခင်ဗျာ။ပထမဆုံးကျွန်တော်အစအနေပြန်ပြောပြပေးပါမယ်။ပထမဆုံးမနေ့မိုးလင်းတာနဲ့ဟိုအလုပ်သွားမဲ့သူကလည်းအလုပ်မသွားခင်ပေါ့ဗျာ။အိမ်မှနေတဲ့သူကလည်းတခြားလုပ်တွေမလုပ်ခင်ပေါ့ဖះရှုကိုငါးပါးတိလက်ခင်ပြီးဆွမ်းကပ်မယ်ဆွမ်းကျုပ်ကျော်မှုကျော်ကျုပ်ကျော်ဖြစ်ရပါတယ်ဘလို့ပဲကျုပ်ကျော်ပါအဓိကအချက်လိုက်လေးဖြစ်ရင်ပိုကောင်းပါတယ်ဗျထမင်းပေါ်မှာကျုပ်ကျော်အချက်လိုက်တင်ပြီးတော့ကပ်ပါဇွန်းမှာထက်ကပ်ပါဗျဇွန်းမှာတက်ကပ်မယ်ပြီးရင်ကျုပ်ကျော်ထမင်းကပ်ပြီးတောက်ယူတော့၃ခွက်စင်မီ၃နိုင်အမွေးဒဏ်၃နိုင်ကပ်မယ်ဝင်သွန်းကပ်ပြီးတံမုတ်ဒီကရာကို၃ခေါက်ယူမယ်တံမုန်ကရာ၃កောက်ယူပြီးတော့24ပစ္စည်းအကျဉ်၃កောက်ယူမယ်24ပစ္စည်းအကျဉ်၃កောက်ယူပြီးတော့ကျွန်တော်တို့ပြီးပါပြီပြီးရင်တော့အရှိရကိုမျက်နှာမူပြီးတော့အုံတပိဝနခရခပင်တုတ်ကီအုံပူဇာဇဆိုပြီးတော့လက်ပွင့်စီတဲ့ကာရာလေး73កောက်ယူမယ်အရှိရကိုမျက်နှာမူ73កောက်အနောက်ရကိုမျက်နှာမူ73កောက်တောင်ရကိုမျက်နှာမူ73កောက်မြောက်ရကိုမျက်နှာမူ73កောက်ယူမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီနေ့တစ်နေ့လုံးအဲ့ဒီတစ်နေ့လုံးမှာလက်ရှင်ပြီးတော့ငွေဝင်စင်မှာဖြစ်ပါတယ်အစစအရာအဆင်ပြေမှာဖြစ်ပါတယ်ခင်ဗျာဒါကြောင့်ကျွန်တော်အစွမ်းထက်ပြီးတော့လက်ပွင့်စေတဲ့ကာရာစင်လင်းတက်ဆက်ပြလိုက်ခြင်းဖြစ်ပါတယ်ခင်ဗျာကျွန်တော်လောက်ရမယ့်နေ့ကတော့မိမိနေ့နဲ့လည်းလောက်ပါမိမိကစနေဆိုရင်စနေနေ့မှာလောက်မိမိကတောက်ကြဆိုရင်တောက်ကြနေ့မှာလောက်မိမိကတနင်္ဂနွေဆိုတနင်္ဂနွေနေ့မှာလောက်မှာဖြစ်ပါတယ်မိမိရဲ့နေ့နဲ့လောက်နေ့နဲ့လိုက်လောက်ပါခင်ဗျာအားလုံးပဲလက်ပွင့်ငွေဝင်ကြပါစေခင်ဗျာ